ကဲစဉ်းစားကြည့်အောင်ပါဏာတိပါဒကျူးလွန်ပြီဘဝမှာသူများအသက်တွေကိုတတ်လာခဲ့တဲ့ပုဂ္ဂိုလ်တရားဒီဘဝတော့ကပါဏာတိပါဒမရှောင်ဘူးဆိုရင်ကုသကံအကျိုးပေးလို့လူဖြစ်လာတဲ့တောင်မှပဲဘာဖြစ်လာတော့ဆိုတိတ်ပါဏာတိပါဒကံကြီးမားလာတဲ့ပုဂ္ဂိုလ်ဟာအမေတောင်မသိပဲနဲ့ရှောသွားတာလေအများကြီးပဲနော်မိခင်ရဲ့ဝမ်းထဲမှာတင်ရှောသွားတယ်အသက်ဘယ်လောက်တိုတယ်ဆိုတာလူဘဝတော့မရောက်လိုက်တချို့ကျတော့လူဘဝရောက်လာပြီးမှသေသွားတာချို့ကျတော့လူဘဝရောက်လာပြီး3-4နှစ်လောက်နေမှသေသွားတယ်မသေလဲယောဂဝေဒနာတွေနဲ့ခံရတယ်အဲ့ဒါပါဏာတိပါဒရဲ့အပြစ်တွေပဲပေါ့လူတိုင်းဟာဒီလိုဖြစ်တာမှမဟုတ်တာသူ့မှာဖြစ်တာဘာကြောင့်ဖြစ်ရလဲလို့ဆိုရင်ဒီပါဏာတိပါဒမျိုးစေ့ကြောင့်ဖြစ်လာတာအဲ့တော့ဒီဟာကကံဤအကျိုးမယုံမရှိနဲ့ many mentions ဆိုတဲ့စာအုပ်တော့ရှိတယ်အင်္ဂလိပ်လိုရေးထားတာစိတ်ဝင်စားလို့ရှိရင်စာအုပ်ဆိုင်တွေသွားရှာပြီးတော့ဖွင့် many mentions အဂါကေစီဆိုတဲ့ပုဂ္ဂိုလ်ရေးတယ်လို့ထင်တယ်အဲ့ဒီမှာချမ်းမြေ့ဆရာတော်ဘုရားကြီးဘာသာပြန်ထားတာရှိတယ်တမလွန်ဘဝပြဿနာဆိုစာအုပ်အိမ်မွေချပြီးတော့ဆေးကုတဲ့အတတ်ပညာနဲ့ပတ်သက်ပြီးတော့သူ့ရဲ့မှတ်တမ်းတွေကိုပြန်ပြီးတော့စာအုပ်ရိုက်ထားတာစာအုပ်ရိုက်ထားတဲ့ထဲမှာဘာတစ်ခုပါတော့ဆိုလူတယောက်ဟာနားမကြားဘူးအကြားအာယုချိုးတဲ့နေတယ်ကြားအာယုချိုးတဲ့နေတော့အဲ့ဒီလူကိုဆေးကုဖို့အိမ်မွေချပညာတတ်တဲ့လူကအိမ်မွေချပြီးတော့မေးတဲ့အခါမှာသူ့ကိုမေးတယ်ဒီလူဘာလို့နားပင်းနေလဲဘာလို့နားအာယုနေချိုးနေနေတယ်လဲဆိုသူကြည့်တယ်သူကဘယ်လိုဟောတော့ဆိုဒီလူဟာတဲ့အလှခံပုဂ္ဂိုလ်တွေကလာတာကိုသူကမကြားကြအောင်ဆောင်းနေတာတဲ့နော်အဲ့ဒါဘုန်းကြီးပြောတာမဟုတ်ဘူးတော့အဲ့ထက်ပဲရေးထားတာဖတ်ကြည့်အင်္ဂလိပ်လိုဖတ်ချင်တယ်ဆိုရင် many mentions ဆိုစာကိုဖတ်မြန်မာလိုပြန်ထားတာဖတ်ချင်ရင်ချမ်းမြေ့ဆရာတော်ဘုရားကြီးဘာသာပြန်ထားတဲ့ဓမ္မလွန်ဘဝပြဿနာဆိုတာဖတ်အဲ့ဒီဟောတဲ့လူတွေကခရစ်ယာန်သို့တော့သူဟောနေတာကံကံရဲ့အကျိုးတွေကိုဟောတာအမျိုးသမီးတယောက်ပိုလီယောဂဖြစ်တယ်အောက်ပိုင်းသေနေတယ်ခွေးချဲရနဲ့နေရတယ်သွားရတယ်သူယောဂဘာလို့ဖြစ်တာတော့ဆိုတာသွားမေးတယ်လေသွားမေးတဲ့အခါမှာဘာဖြစ်လို့သူဒီလိုဖြစ်ရလဲဆိုတာမေးတော့ဒီမျိုးသမီးဟာတဲ့လွန်ခဲ့တဲ့9နှစ်တုန်းကရောမခေတ်ကကြားစာကျွေးတဲ့ရှင်သေးစာကျွေးတဲ့လူတွေရာဇဝင်ဖတ်ဦးတဲ့လူသိလိမ့်မယ်အဲ့ဒီခေတ်တစ်ခေတ်ရှိတယ်အဲ့ရှင်သေးစာကျွေးတဲ့ထဲမှာရှင်သေးတွေသူ့ကိုအဲ့ဒီလောင်အိမ်ထဲကရှင်သေးကိုလွှတ်လိုက်တဲ့အခါရှင်သေးကအဲ့ဒီလူပြေးတယ်ပြီးတော့ကြိုက်တယ်ပေါ့လေရှင်သေးကတိုက်ခိုက်လိုက်တယ်ပုတ်လိုက်တဲ့အခါမှာလဲကျသွားတယ်အဲ့ဒါကိုသူကပွဲကြည့်ပေးတတ်တဲ့ကလက်ခုပ်လက်ဝါးတီးပြီးတော့ရီမောခဲ့တယ်တဲ့နော်အဲ့ဒီအကုသိုလ်ကံကြောင့်အခုလိုဒီလိုဖြစ်တာတဲ့ဒါအပေါ်ဆုံးဖြစ်နေဖြစ်အဲ့တော့ဒီကနေ့ခေတ်မှာလည်းပဲဒီပါဏာတိပါဒဆိုတာဒီနေ့ခေတ်တည်းပဲမျက်မှောက်ဘဝမှာပဲအကျိုးပေးသွားတတ်တယ်လူကြီးတယောက်ဟာခြေကန်းတွေကိုဖမ်းပြီးတော့ခြေတော့ဖြတ်တယ်နော်ခြေတော့ဖြတ်ပြီးတော့လှုပ်တယ်နောက်ကြတော့သူ့မသေးခင်မှာခြေတော့ပြတ်သွားတယ်အဲ့ဒီလိုဒါဒီဘဝတိုင်ကိုခံရတဲ့ဟာတွေအဲ့လိုပုံဝတ္ထုတွေဟာအများကြီးရှိတယ်ပေါ့အဲ့တော့ပါဏာတိပါဒအလုတ်ဟာနောက်ဘဝမှာလည်းအကျိုးပေးမယ်တန်တရားမှာလည်းမကောင်းတဲ့အကျိုးတွေကိုပေးမယ်ဒီဘဝမှာလည်းပဲမကောင်းတဲ့အကျိုးကိုဖြစ်စေနိုင်တယ်ဒါကြောင့်မို့လို့ကမ္မကိလေသာတဲ့ဒုက္ခရောက်စေတတ်တဲ့ကံမျိုးကိုမလုပ်ပါနဲ့လို့ဘုရားပြောတယ်ဘုရားမကယ်လို့မရဘူးလေအဲ့ဒီချင်းဘယ်သူကကယ်လို့မရဘူးလူချင်းတူရတဲ့နဲ့မိသားစုတူဦးတဲ့ကမွေးတဲ့ပုဂ္ဂိုလ်မွေးတွေကယောဂပါလာတယ်လေတချို့များသူများကြောက်ကနှလုံးသူ့တလုံးနဲ့ဆိုတာလည်းရှိတယ်န
နော်မွေးတယ်ကြောက်ကတလုံးနဲ့မွေးလာတဲ့လူဘယ်လိုလုပ်ပါဒိဉ္စီကြိုက်ရင်ဒုက္ခတော့အဲ့ဒါလို့မပြည့်မစုံဖြစ်လာတာတွေအများကြီးရှိတယ်ပေါ့အဲ့ဒါတွေဟာပိုးကြောင့်ဖြစ်တာမဟုတ်ဘူးကံကြောင့်ဖြစ်တာတွေဒီလိုဆိုလို့တယ်ပေါ့ဒါကြောင့်မို့ဒီအလုပ်ကစိတ်ပူစရာကောင်းလို့မလုံးနဲ့ဒုက္ခရောက်နိုင်တယ်လို့မြတ်စွာဘုရားပြောတယ်ဟောလူဘဝရောက်လာတဲ့ပုဂ္ဂိုလ်ဟာပါဏာတိပါဒအမှုကိုရှောင်ကျင်တဲ့ပုဂ္ဂိုလ်တွေကြတော့ဒီအသက်ရှည်တယ်ကျမ်းမာတယ်မွေးလာကြတဲ့ကချမ်းချမ်းမာမာကြီးမွေးလာတယ်ရှည်လိုက်တာအသက်80 80 90ထိအောင်ဒီလိုကျမ်းမာတဲ့ပုဂ္ဂိုလ်တွေရှိတယ်ရန်ကုန်မှာအဘိဓမ္မာအသင်ဥက္ကဋ္ဌတက္ကကြီးတယောက်ဆိုလို့ရှိရင်တက်90ကျော်နေပြီအမလေး80 60 80အရွယ်လောက်ပဲမမချမ်းချမ်းသွားလိုက်လာလိုက်လှုပ်ရှားလိုက်အထိုင်ထားမြတ်တွက်နေတာဒီလိုဟာတွေကပါဏာတိပါဒရှောင်ကျင်ခဲ့တဲ့ပုဂ္ဂိုလ်တွေဟာအသက်ရှည်တယ်ကျမ်းမာတယ်လို့ဒီလိုပြောတာတချို့ကျတော့60လောက်ရှိသေးတယ်တိတ်ပြီးမသွားနိုင်တော့ရိုင်ထိုးဖြစ်လာကုန်ဟောအားရပြပါဏာတိပါဒရှိတဲ့လူနဲ့မရှိတဲ့လူအမတန်မှကွာတယ်တဲ့နော်ဒါကြောင့်မို့လို့လူဘဝမှာအသက်ရှည်ခြင်းကြတယ်ဆိုလို့ရှိရင်ဒါကိုရှောင်မှာလောကအောင်မြင်မှုအတွက်အသက်ရှည်ဖို့ကအရေးကြီးသေးတယ်အသက်မရှည်လို့ရှိရင်ဒီမိုကရေစီတွေ့မှာမဟုတ်ဘူးနော်အဲ့တော့အသက်ရှည်ဖို့လည်းအရေးကြီးတယ်လို့ဒီလိုမှတ်သက်ရှည်စောစောတည်တော့ပဲတွေ့မလဲလေခေတ်ကောင်းဆိုတာတစ်ခါလာတာပဲလေအဲ့တော့ဒါကြောင့်မို့ပါဏာတိပါဒဆိုတဲ့ကံကိုရှောင်ရမယ်လို့ဒီလိုပြောတာနော်နောက်တစ်ခုကအဋိဏဒါနဟုတ်ပြီသက်ရှိတယ်ကျမ်းပါတယ်သို့တော့အဋိဏဒါနမလုံခဲ့လို့ရှိရင်ဘာဖြစ်လဲကိုယ်ပစ္စည်းခဏခဏအသိမ်းခံရတယ်ပါသွားပြန်ပြီနော်အလူခံရတယ်အရက်ခံရတယ်ဘလောက်ပဲချမ်းသာမီးလောင်လို့ပါသွားတာတို့ရေမျောလို့ပေါင်းသွားတာနီးတနီးနဲ့ပစ္စည်းကပြက်သွားတာကိုယ်ကသုံးရတဲ့ကိုမရှိဘူးရှာလိုက်တဲ့ပစ္စည်းတွေရလိုက်ဆုံးသွားလိုက်ရှုံးလိုက်နဲ့ဒီလိုတွေအချိန်ချင်းကြုံရတတ်တယ်တဲ့ဒါအပေါ့ဆုံးအဖြစ်ပါသူများပစ္စည်းကိုမတရားတဲ့နည်းနဲ့ယူလို့ရှိရင်အဋိဏဒါနဖြစ်တယ်တဲ့ခိုးခြင်း25မျိုးဆိုတဲ့တင်မယ်အခုခေတ်မှာခိုးတဲ့ခိုးနည်းတွေက25မျိုးတော့မကဘူး50လောက်ဖြစ်နော်ပစ္စည်းတူလို့ခိုးတာတို့လိန်ခိုးတာတို့လက်ပတ်ခိုးတာတို့ဒီထဲပဲသူရပစ္စည်းရလို့မှုနဲ့လှုပ်တာမှန်တယ်များခိုးခြင်းထဲမှာပါတယ်ပေါ့မမှန်မကန်အတုပစ္စည်းကိုလှုပ်ပြီးတော့ရောင်းဝယ်တာလဲဒါခိုးတာပဲခိုးတဲ့ထဲမှာပါတယ်ပေါ့လိန်ပြီးတော့ခိုးတာလဲပါတယ်လူတယောက်ဆိုလိန်တာလေးပါတော်တော်လေးပြီးလိန်တာကိုစာထဲမှာမှတ်တမ်းတင်ထားတယ်နီးတော့မယူကြနဲ့တောကလူတယောက်ကသမင်လေး2ကောင်တောထဲကနေယူလာတယ်တကောင်ကအကြီးတကောင်ကအသေးတဲ့အဲ့ဒီခေတ်ကငွေဈေးနဲ့ပြောရင်အကြီးကောင်က2ကျပ်နော်အကြီးကောင်လိုချင်ပတ်စံ2ကျပ်ပေးရအငယ်ကောင်လိုချင်1ကျပ်အဲ့တော့အယက်သမားတယောက်နဲ့တွေ့တော့ဒါဘာလို့ဖို့လို့ဈေးသွားရောင်းဖို့လားဟုတ်တယ်ရောင်းမှာတကောင်ဘလောက်တုံးပေါ့ဒီသမင်ကြီးက2ကျပ်တဲ့အကောင်လေးက1ကျပ်တဲ့ဆိုဟိုကောင်ကအကြံဉာဏ်အမှန်တန်ကောင်းတယ်အယက်သမားကလည်းသူ့အိတ်ထဲစမ်းလိုက်တော့ပတ်စံလေး1ကျပ်တွေ့တော့အဲ့ပတ်စံလေးနဲ့ဝယ်လိုက်တယ်ပေါ့1ကျပ်ပေးပြီးအကောင်လေးယူသွားအတော်လေးသွားပြီးတဲ့အခါကျသူပြန်ခေါ်တယ်နေပါအောင်နဲ့ဆိုပြီးတော့ခုနဟိုလူကလည်းအတ္တတကဏ္ဍလည်းတွေ့တတ်မှမထင်ဘူးအဲ့တော့ပြန်လာပြီးတော့ကျုပ်အကောင်လေးမယူတော့ဘူးတဲ့အကောင်ကြီးပဲယူတော့မယ်တဲ့ဆိုတော့ဟိုလူကပြောတယ်ခမရအကောင်ကြီးယူရင်ငွေ1ကျပ်ထပ်ပေးရမယ်တဲ့ဆိုတော့ခမရဘာပြောတာတော့စဉ်းစားကြည့်လေခမရငွေ1ကျပ်ပေးပြီးသားတော့တဲ့ကျုပ်ကဟုတ်တယ်ပေးပြီးသားအဲ့ဒီငွေ1ကျပ်ရင်ဒီကောင်လေးက1ကျပ်တန်တယ်အဲ့တော့ဟိုကောင်ကြီးပေးလိုက်အဲ့ဒီရောင်းတဲ့လူကလည်းဘာပြောမှမသိဟုတ်တော့ဟုတ်သားပဲဒါအဲ့ဒီနီးကဘယ်လောက်ပြီးတယ်ဆိုတာစဉ်းစားကြည့်နော်အဲ့ဒီလိုနီးနဲ့လှည့်ယူသွားတာလဲအဋိဏဒါနပဲသူအဋိဏဒါနအဲ့ဒီလိုလုပ်တာ
နောက်တစ်ခါလူတစ်ယောက်ကတော့တောထဲကယုံကလေးတစ်ကောင်တွေ့လို့ဖမ်းလာတယ်ဖမ်းလာယုံလေးကမပြေးနိုင်သေးဘူးတိတ်ပြီးတော့ငယ်ငယ်လေးအဲ့ဒီယုံလေးကိုသူကချောင်းလေးတွေ့တော့ရေချိုးတာပေါ့ဆင်းပြီးတော့ယုံလေးကိုသူအဝတ်ပေါ်မှာအသာလေးတင်ပြီးတော့ရေချိုးတော့လူတစ်ယောက်ကလာတဲ့ပြီးတော့သူဟိုဘက်လှည့်ရေချိုးနေတော့ပြုတ်ခနဲ့ခေါင်းပေါ်ယုံကလေးကောက်တင်လိုက်ခေါင်းပေါ်ယုံကလေးကောက်တင်ပြီးတော့သူကရေချိုးနေယုံလေးကသူ့ခေါင်းပေါ်မှာအဲ့တော့ဟိုလူကရေချိုးရတက်ပြီးတော့သူ့ယုံပြောက်တော့ရှာတာပေါ့ဟိုကြည့်ဒီကြည့်တဲ့အခါကျတော့သူကပြောတာခင်ဗျာဘာရှာတာကျုပ်ယုံခုနဒီနဲ့ထားတာတယ်ခင်ဗျာတော်တော်အတာယုံဆိုတာကအဲ့လိုထားရင်ထွက်ပြေးမှာပေါ့ကျုပ်ကြည့်ပါလားကျုပ်ယုံလေးခေါင်းပေါ်တင်ရေချိုးနေတာဟိုလူကလည်းဇဝေးဇဝါဖြစ်သွားပြီဟုတ်မှာပဲဆိုအဲ့ဒီနီးတွေတော့အတူမခိုးနဲ့ပေါ့အမှန်တမ်းပြီးလိန်သွားတာအဲ့ဒါမျိုးတွေဟာလောကကြီးမှာတကယ်ဖြစ်ခဲ့တာတွေရှိတယ်နော်လိန်တာပဲပြီးရည်တယ်ပေါ့သူများပစ္စည်းယူဖို့ရအတွက်အဲ့လိုလုပ်တာကျန်တဲ့လူကဇဝေဇဝါဖြစ်ကုန်အဲ့ဒါကြောင့်မလို့အဒိဏဒါနဆိုတာရှောင်ရမယ်တဲ့မရှောင်ဘူးဆိုရင်အသက်တော်ရှိပါရဲ့ပစ္စည်းခဏခဏပြက်မယ်ဒုက္ခခဏခဏရောက်မယ်စိတ်ပူရမယ်ဟောတာမျိုးတွေဖြစ်တတ်တယ်တဲ့လောကမှာတဲ့လိန်တတ်တဲ့ပုဂ္ဂိုလ်တယောက်ဟာသူမလုပ်တဲ့အကုသိုလ်ဆိုတာမရှိဘူးဆိုတဲ့စကားရှိတယ်နော်လိန်လီမှုကိုလက်ခံကျင့်သုံးနေတဲ့ပုဂ္ဂိုလ်တယောက်ဟာသူမလုပ်နိုင်တဲ့အကုသိုလ်ဆိုတာမရှိဘူးတဲ့အကုန်လုံးနိုင်တယ်ဒါကြောင့်မို့လို့အကုသိုလ်တွေအလုံးရဲ့ဒီအဝင်ဝဟာလိမ်လည်မှုပဲဖြစ်တယ်ပေါ့ဘုဒ္ဓဝါဒဒါကြောင့်မို့ကြီးလေးတဲ့အပြစ်ရှိတယ်လို့ဆိုတာလိမ်လိုက်တဲ့ပုဂ္ဂိုလ်လိမ်တတ်တဲ့ပုဂ္ဂိုလ်ဟာမဟုတ်တာမှန်သမျှအကုန်လုံးတတ်တယ်တဲ့သူမလုပ်ဘူးဆိုတာမရှိဘူးတဲ့ဒါကြောင့်မို့လို့အဓိကအားဖြင့်တော့လိမ်လည်မှုကိုရှောင်ကျဉ်ပြီးတော့မှန်ကန်တဲ့အပေါ်မှာယက်တည်ပြီးရိုးသားဖြောင့်မတ်မှုဒါဟာအရေးကြီးတယ်လို့ဒီလိုဆိုတာပေါ့ဧကာမေတုမိစ္ဆာစာရဝေရမဏိသိက္ခာပဒံသမာဓိယာမိလို့ဘုရားဘာသာဝင်တွေဆောက်တည်ထားပြီးတော့ကာမေတုမိစ္ဆာစာရဆိုတာဘာလဲဆိုတာရှင်းရှင်းလင်းလင်းလေးနားလည်ထားမှနားမလည်လို့ရှိရင်ဒီပြစ်မှုဟာမသိဘဲနဲ့ကျူးလွန်နေတတ်တယ်မသိပဲကျူးလွန်နေရင်အပြစ်မရှိဘူးလို့မအောင်မေးနဲ့လောကဥရေတောင်မှမသိလို့လုံးမိပါတယ်ဆိုတဲ့စင်ကြေကပါမအရေးမပါမသိလို့လုံးမိပါတယ်ဆိုတဲ့စင်ကြေဟာရှောင်လွဲလို့မရဘူးအထောက်အကူမဖြစ်ဘူးတဲ့မသိလို့လုံးသိရတဲ့နဲ့လုံးတာဟာဥရေတစ်ခုချိုးပေါက်ပြီးထားလို့ရှိရင်ထိုဥရေရဲ့ချိုးပေါက်မှုရဲ့ပြစ်ဒဏ်ကခံရတာတဘာဝမှာလည်းပဲဒီတိုင်းပဲမသိလို့လုံးမိပါတယ်ဆိုတာမျိုးနဲ့လွတ်လန်းမရှိဘူးပေါ့ဒါကြောင့်မို့တတိတမစညတရားရှေ့ဆောင်ထားပြီးတော့ကာမိတုမိစ္ဆာစာရဆိုတဲ့တရားကရှောင်ကျင်ဖို့လိုတယ်ပေါ့အဲ့ဒါရဲ့ definition သေးသေးချာချာနားလည်အောင်မှတ်ဖို့ဆိုရင်ကာမေတုဆိုတာတခြားနေရာတွေမှာကာမဂုဏ်အာယုန်တွေလို့ပြောတာမျက်စိကမြင်တဲ့လှတာပါတာနားကကြားရတဲ့သာရတဲ့အသံနှာခေါင်းကနမ်းရှူရတဲ့အနတ်လျှာကထိတွေ့ရတဲ့အရာသာခန္ဓာကိုယ်ကလျှာကနေရဲရတဲ့အရာသာခန္ဓာကိုယ်ကထိတွေ့ရတဲ့အထိတွေ့အဲ့ဒီ sensual pleasure ဆိုတာတွေအလုံးကိုကာမလို့တခြားနေရာမှာခေါ်တယ်ကာမဂုဏ်ဆိုတဲ့နေရာမှာလည်းပဲတခြားနေရာမှာအဲ့ဒါလို့ပြောတယ်ဒီကာမေတုမိစ္ဆာစာရဆိုတဲ့ကာမကြတော့ဘာပြောတာတော့ဆိုနော်ဘာပြောတာတော့ဆိုညင်ညင်သာသာလေးပြောလို့ရှိရင်ညင်ညင်သာသာလေးပြောလို့ရှိရင်ဘယ်လိုပြောမှန်းတော့မသိဘူးညင်ညင်သာသာလေးပြောမယ်ဆိုရင်အင်္ဂလိပ်လိုတော့ sexual intercourse လို့ခေါ်တယ်နော်မေတုံအကျင့်ကိုရည်ညွှန်းတဲ့ဒီနေရာမှာကာမေတုဆိုတာမေထုနာပฏิဒေဝနာမေထုနာဆိုတာမိထုဆိုတာနှစ်ယောက်ပေါင်းစပ်မှဖြစ်တဲ့အရာကိုဆိုလိုတယ်မေထုနာမိထုဆိုတာနှစ်ဦးထိုနှစ်ဦးရဲ့အလုပ်ကိစ္စလို့ဒီလိုပြောမှာပေါ့နော်အဲ့ဒါလို့ကာမေတုဆိုတာကာမေတုစီသူတိမေထုနာတမစာရေတု
မာယွင်တဲ့အကျင့်ဆက်နဲ့ပတ်သက်တဲ့အကျင့်မျိုးကာမေတုလို့ခေါ်တယ်အဲ့ဒီမှာမိစ္ဆာစာရဆိုတာတရားမဝင်တဲ့နီလန်းနဲ့လှုပ်တာမှန်သမျှမိစ္ဆာစာရတဲ့တရားဝင်အောင်လုပ်ရမယ်တရားဝင်အောင်လုပ်တယ်ဆိုတော့ခုခေတ်တော့မိကောင်းဖခင်သားသမီးတွေလုပ်ကြတယ်လို့ပဲနှစ်ဖက်မိဘတွေရဲ့သဘောထားသဘောတူညီချက်နဲ့ဘဝခရီးလက်တွဲလျှောက်လန်းတာမျိုးကြတော့ဒါကမိစ္ဆာစာရလို့မခေါ်တော့ဘူးအဲ့ဒါအဲ့ဒီလိုနှစ်ဖက်မိဘတွေအတိမပေးပဲနဲ့တိတ်တိတ်ပုံမှန်တယ်များဟာကာမေတုမိစ္ဆာစာရအဖြစ်ပဲနော်အလွန်ဆိုးဝါးတဲ့ဆိုးပြစ်တွေကိုခံရမယ်အလွန်ဆိုးဝါးတဲ့ဆိုးပြစ်တွေခံဒါကမြတ်စွာဘုရားကဒီဆိုးပြစ်တွေကိုခံရမယ်လို့ပြောတာဟာဘုရားကသတ်မှတ်ပေးတာမဟုတ်ဘူးဒီလောက်ရရဲ့အပြစ်ကြီးမှုကိုမြတ်စွာဘုရားဟောပြတာပါရှင်မစင်ဆိုတာကင်ကြည့်ရင်တော့နုနုညံ့ညံ့လေးပဲနော်နှာခေါင်းပိတ်ထားပြီးတော့လက်ကလေးနဲ့ပွတ်ချိမဲအီးဆက်ဆက်ကလေးနေမှာပဲနော်မစင်မှန်းလည်းမသိစေနဲ့သို့တော်လည်းမစင်မှန်းသိတယ်အနံ့လေးရှူလိုက်မယ်ဆိုရင်တော့အလွန်ဆိုးဝါးတဲ့ဟာဖြစ်တယ်ပေါ့ထို့တူရဲ့ကာမေတုမိစ္ဆာစာရဆိုတာအထီးအတွေ့အလွန်ကောင်းပြီမဲ့လို့ဆိုးကျိုးလာပြီဆိုရင်မစင်တဲ့နံတယ်လို့ဒီလိုပြောမစင်တဲ့နံမီးဆိုတာပျော့ပျော့လေးပဲမီးတောက်ကလေးကိုငွေသားလေးရွှေသားလေးလိုရွှေရောင်တောက်နေတာမီးကြည့်လိုက်မယ်ဆိုရင်တော့တန်လှတယ်ပုပ္ပလံမျိုးတွေဟာဒီမီးထဲဝင်ပြီးတော့ဆော့မယ်ကစားမယ်ဆိုတဲ့အနေနဲ့မီးထဲကိုဖြတ်ဝင်ကြည့်တာရွှေတောင်လေးလိုလှနေတဲ့အရာလေးကဘာလေးလို့ဆိုပြန်ဝင်ကြည့်လိုက်တာမီးနဲ့လည်းထိရောရှဲကနေဆိုလောင်ခံလိုက်ရကာမေတုမိစ္ဆာစာရဆိုတာအဲ့ဒါကိုပြောတာလှတယ်ပြောစရာကောင်းတယ်ထိလိုက်ပြီဆိုလို့ရှိရင်တော့မိဘုံထဲမှာပုပ္ပလံတိုးသလိုရှဲကနေဆိုပြီးခံရပြီဆိုရင်တော့အများကြီးခံရမယ်လို့ဒီလိုပြောတာနော်ကဲဘုရားဟောတဲ့တဘာဝအတိုင်းပြောကြရအောင်မြတ်စွာဘုရားကာမေတုမိစ္ဆာစာရကိုဘာဟောလဲအဓမ္မတဲ့ဓမ္မရဲ့ဆန့်ကျင်မဲ့လောက်ရလို့ဒီလိုဟောတယ်နောက်တစ်ခုကအနတ္ထအကျိုးမဲ့ကိုဖြစ်စေတတ်တဲ့အရာလို့လေဒီလိုဟောတယ်မြတ်စွာဘုရားဟောတာတွေအများကြီးပဲအဲ့ဒီကာမေတုမိစ္ဆာအတ္တာဓုမကောင်းတဲ့အလုပ်တဲ့အနာရိယဓမ္မအရိယသူတော်စင်တွေမလုပ်တဲ့အလုပ်တဲ့နော်အကုသလတဲ့အကုသိုလ်အလုပ်တဲ့ပါဝိသအပြစ်ရှိတဲ့အလုပ်တဲ့နော်အမှန်တမ်းအပြစ်ကြီးတယ်တပနိယစိတ်ကိုနောင်ချိန်ကြရင်အကျိုးပေးပြီဆိုရင်စိတ်ပူစရာကောင်းတဲ့အလုပ်တဲ့တချို့အရာကပစ္စုပန်မှာခြေတက်เสียကောင်းပြီလုံနေတုန်းကတော့ပျော်စရာကြီးလို့ဒီလိုဖြစ်မယ်အကျိုးပေးပြီဆိုလို့ရှိရင်အမှန်တမ်းကြီးမားတဲ့အကျိုးစုကိုခံရကြီးမားတဲ့အကျိုးစုကိုခံဒါကြောင့်မို့အကျိုးပေးတဲ့အချိန်နဲ့ပြုလုပ်နေတဲ့အချိန်ဟာအမှန်တမ်းကွဲပြားခြားနာတယ်သူပြောတာနော်အစိတ်စားတဲ့ပုဂ္ဂိုလ်ဟာအစိတ်ဟာအမှန်တမ်းကောင်းတဲ့အရသာရှိတဲ့အစာတွေထဲမှာအစိတ်ခတ်ထားတယ်ဆိုရင်စားလိုက်ရရင်ရတာရှိတယ်သို့တော့အစိတ်တက်လာပြီဆိုရင်တော့ခံပြီးတော့ဒီလိုဆိုလိုတာပဲကာမေတုမိစ္ဆာစာရအလုဟာဓမ္မစားကောင်းတော့ဖွယ်လို့ပဲအလွန်ကျင့်တတ်နေတဲ့ဆရာကောင်းတယ်သို့တော့အစိတ်တွေပါနေတယ်အဲ့ဒီထဲမှာအဲ့ဒီအစိတ်တွေခံရပြီဆိုရင်တော့သွားရောအဲ့ဒီပုဂ္ဂိုလ်အစိတ်တွေနဲ့တွေ့ပြီအစိတ်ကအကျိုးတက်ရောက်လာပြီဆိုရင်ဒုက္ခရောက်ဒါကြောင့်မို့မြတ်စွာဘုရားကာမေတုမိစ္ဆာစာရကိုဒုက္ခဝိပါကရဇတ်အနေနဲ့တော့ဆင်းရဲတဲ့ရဇတ်ကိုထုတ်လုပ်မယ်တဲ့ဘယ်တော့မှဒုက္ခရဇတ်ဆိုတာမထုတ်ဘူးတဲ့ဒီလိုပြောတာနော်ဟောနောက်တစ်ခုကကဏ္ဏမက္ခမဲညစ်တဲ့လမ်းကြောင်းတစ်ခုပဲဖြူစင်တဲ့လမ်းကြောင်းမဟုတ်ဘူးမဲညစ်တဲ့လမ်းအမဲရောင်လို့ဒီလိုသတ်မှတ်တယ်အတ္တဓမ္မသူတော်ကောင်းတရားနဲ့ဆန့်ကျင်ပဲဖြစ်တယ်
အတ္တပုရိသဓမ္မမသူတော်တို့ရဲ့လောက်ရဖြစ်တယ်အနုပါတိတ္တပမဖြစ်စေသင့်တဲ့တရားပဲဖြစ်တယ်ဒါမြတ်စွာဘုရားသုံးထားတဲ့စကားလုံးတွေကိုအနာသေဝိတ္တပမလုတ်ထိုက်တဲ့အလုပ်ပဲဖြစ်တယ်တဲ့ဟုတ်လားနိရိယမက္ခငရဲလမ်းကြောင်းကြီးပဲလောကလူတွေကမေးလို့ရှိတယ်ဒါလောက်ကောင်းလားဆိုတော့နိရိယမက္ခတဲ့ငရဲသွားမဲ့လမ်းကြောင်းကြီးတဲ့ဒီလုံနေခြင်းဟာငရဲလမ်းဖောက်နေတာနဲ့အလားတရာတူတယ်ပေါ့ကာမိတိမိစ္ဆာစာရနဲ့ပတ်သက်ပြီးဒီပြစ်မှုကိုကျူးလွန်ပြီဆိုလို့ကျူးလွန်ထားတဲ့ပုဂ္ဂိုလ်တယောက်ဟာနောက်လာရဂတိရောက်ရမယ့်ဂတိဟာ destination လို့ခေါ်တယ်ဒီဘဝသေသည်ချမ်းမဲ့မှာရောက်နိုင်တာငရဲနဲ့တိရစ္ဆာန်ပဲလို့ဒီလိုဆိုအဲ့ဒီလမ်းကြောင်းတွေဟာပွင့်နေတယ်ဒါကြောင့်မို့ဘယ်လိုပဲကာမေတုမိစ္ဆာစာရအမှုဟာပြောစရာကောင်းနေပြီမဲ့လို့ဖြစ်ပေါ်လာတဲ့ရစတ်ဟာအမတန်ကြောက်မဲ့ဖွယ်ရာကောင်းတယ်ဆိုတာသိထားဖို့လိုတာပေါ့နော်မူရစေဝါစားသုံးခြင်းဟာတော့ဒီဘဝတည်းမဲ့အသိဉာဏ်နေဆုံးရှုံးသွားတယ်မူရနေတဲ့ပုဂ္ဂိုလ်တယောက်ဟာအသိဉာဏ်နေဆုံးရှုံးသွားတယ်စိဘဥစ္စာတွေဆုံးရှုံးသွားတယ်အရာရာမှာဘဝမှာဆုံးရှုံးသွားတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်လူလောကလူတွေကလည်းဒီလူကတော့မူရဆွဲနေတဲ့လူဆိုရင်ဘယ်သူမှသူ့မိတ်ဖက်အဖြစ်လက်ခံညာမှာမဟုတ်တော့လူလောကတွေကသူဟာဆုံးရှုံးနေတာမှုတွေအများကြီးကြုံသွားတယ်ဒီဘဝမှာတည်းမဲ့တန်တရားဘဝရောက်လို့ရှိရင်လေမူရသမားဟာဘာဖြစ်လဲဆိုရင်မွေးလာကြတဲ့ကကြောင်းတောင်ဖြစ်လာကြောင်းတောင်ဖြစ်ပြီးတော့နော်မကြခင်ရွာသားကြီးပို့ရတဲ့အနေအထားမျိုးရောက်တယ်ရွာသားကြီးပို့တယ်ဆိုတာသိတယ်မို့လားစေယောကရှိတဲ့ဟာတွေကိုအဲ့ဒါယူတယ်နမ်းတယ်ဆိုတာမျိုးဖြစ်တယ်ဒီလိုဆိုလို့တယ်အဲ့ဒီလိုဘဝမျိုးကိုရောက်စေတတ်တယ်တဲ့ဒါကြောင့်မို့ကောင်းကျိုးပေးဖို့အတွက်ကပါဏာတိပါဒရှောင်ရမယ်အာရိဏဒါနရှောင်ရမယ်ကာမေတုမိစ္ဆာစာရရှောင်ရမယ်မုဒ္ဒဝါဒသုရ